ကနေဒါနိုင်ငံအပါအဝင်ခြားနိုင်ငံရခြားကိုတောင်းရွှေ့ချိချဖို့အတွက်စိတ်ဝင်စားတယ်။ immigration နဲ့ပတ်သက်တဲ့သတင်းတွေကိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube ဖြစ်တဲ့ Bamis Canadian by GFN YouTube page ကို subscribe လုပ်ထားပေးပါနော်။အသစ်တင်တိုင်းသိရအောင်လို့ခေါင်းလောင်းပုံစံ notification တွေယူထားပေးပါ။မင်္ဂလာပါခင်ဗျာ။ Bamis Canadian YouTube page ကနေကြိုဆိုပါရစေ။ဒီနေ့ကျွန်တော်ပြပြပေးချင်တဲ့အကြောင်းအရာကတော့ UK နိုင်ငံနဲ့ပတ်သက်တဲ့ immigration သတင်းတစ်ပုဒ်ပဲဖြစ်ပါတယ်။ထိတ်တန့်တက္ကသိုလ်ဘွဲရတဲ့ UK နိုင်ငံကိုလာလို့ရတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့ဒီသတင်းကိုတော့မေလ30ရက်နေ့က UK အစိုးရဖြစ်တဲ့ Home Office ပေါ့နော်။မြန်မာလိုဆိုရင်တော့ပြည်ထရေးဝန်ကြီးဌာနပေါ့။ပြည်ထရေးဝန်ကြီးဌာန UK ရဲ့ပြည်ထရေးဝန်ကြီးဌာနကနေပြီးတော့တရားဝင်ထုတ်ပြန်လိုက်တာဖြစ်ပါတယ်။ဟုတ်ပြီဒီသတင်းကိုမပြောခင်ပါဒီသတင်းနဲ့ဆက်ဆက်တယ်တော့နော်။ပြီးခဲ့တဲ့လတည်းကကျွန်တော်ပြောခဲ့တဲ့ UK က Asylum Seeker တွေကို Rwanda ကိုပို့မယ်ဆိုတဲ့သတင်းအကြောင်းကိုကျွန်တော်ပြောခဲ့တာရှိပါတယ်။အခုအဲ့ဒီအစီအစဉ်ကိုခိတရနာထားတယ်ဆိုပြီးတော့ဒီအင်္ဂလန်ကလာတဲ့သတင်းတွေအသိရပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဝေဖန်မှုတွေနဲ့ပေါ့နော်အဲ့ဒါဒီလူခွင့်ချိုးဖောက်တယ်ဆိုပြီးတော့အဲပြင်းထန်ဝေဖန်မှုတွေနဲ့ကြုံနေရပါတယ်။အဲ့ဒီဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ပေါ့နော်ရမန်ဒါကိုပို့မယ်ဆိုတဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့လည်း UK အစိုးရတရားရင်ဆိုင်မှာတွားရဖို့လည်းရှိပါတယ်။အဲ့ဒါကြောင့်မလို့လက်ရှိမှာဆိုလို့ရှိရင်လေရင်တွေပါတယ်စီစဉ်ထားပြီးတော့တော့မှာပါပဲ။ရနာထားရတာဖြစ်ပါတယ်ပြည်သူလူထုကလည်းအဲ့ဒီရဝမ်ဒါကိုပို့မဲ့အစီအစဉ်ကိုမကြိုက်တဲ့အတွက်ဆန္ဒပြမှုတွေပါတယ်ဖြစ်ပေါ်ခဲ့ပါတယ်ရဝမ်ဒါကိုပို့မဲ့ဆိုတဲ့ကိစ္စကိုပေါ့နော်ကျွန်တော်ပြောခဲ့တာရှိပါတယ်ဒီဗီဒီယိုမှာသွားကြည့်လို့ရပါတယ်ဟုတ်ပြီအခု UK talent visa အကြောင်းကိုပြန်ပြောရမယ်ဆိုလို့ရှိရင်တော့အခုလိုမျိုးပေါ့နော် talent နဲ့ဖြစ်တဲ့လူငယ်တွေပညာတတ်လူငယ်တွေကိုခေါ်တာကတော့ဒီ UK တနိုင်ငံနဲ့မဟုတ်ပါဘူး US မှာဆိုလည်းအဲ့လိုမျိုး program တွေရှိပါတယ်ဒီကနေဒါမှာဆိုရင်လေ FSW ပေါ့နော် Federal Skill Worker Program နဲ့ခေါ်တာရှိပါတယ်။ Australia မှာဆိုရင်လေ Point Based System နဲ့ပေါ့နော်ခေါ်တာရှိပါတယ်။ New Zealand မှာဆိုရင်လေဒီလိုမျိုးစနစ်ရှိပါတယ်။ဒီလိုမျိုးပေါ့နော် Talented ဖြစ်တဲ့လူငယ်တွေကိုအဲစုပြီးတော့ပြိုင်ဒီအင်အားကြီးနိုင်ငံတွေကပေါ့နော်ပြိုင်ပြီးတော့ပေါ့နော်ခေါ်နေကြတာဖြစ်ပါတယ်။ဒါကတော့ UK ကတော့အခုဆိုလို့ရှိရင်ဒီတခြားမှာရှိတဲ့တခြားနိုင်ငံတွေက Talented တွေကိုပါသူကပြန်ပြီးတော့ပေါ့နော်ဆွဲဆားလိုက်တဲ့ဆိုတဲ့သဘောပေါ့နော်ပြန်ပြီးတော့ခေါ်လိုက်ဆွဲစီးယုံလိုက်တဲ့သဘောပေါ့စီးယုံလိုက်တဲ့သဘောပါပဲအခုဆိုလို့ရှိရင်ကိုဗစ်ဖြစ်တာတွေရောပေါ့နော်ကိုဗစ်ဖြစ်တာတွေရောဒီဒက်စီရှားပါမှုတွေရောကြုံလာပြီးတော့စီးပွားရေးတွေကမောက်ကမဖြစ်နေရနေပြီးတော့ဒီနိုင်ငံကြီးတွေကနေပြီးတော့အခုလိုမျိုးပေါ့နော်နယ်လန်ထူအောင်ပြန်လုပ်နေကြပါတယ်တယ်လန်ရှိတဲ့လူတွေကိုခေါ်တယ်ပြီးလို့ရှိရင်ဒီစီးပွားရေးတွေကိုပြန်ပြီးတော့ပေါ့နော်နယ်လန်ထူအောင်ပြန်လုပ်နေကြပါတယ်ပညာရေးတွေကိုပြန်ပြီးတော့နယ်လန်ထူအောင်လုပ်နေကြပါတယ်အဲ့ဒီတော့အခု UK talent visa season ကလည်းအခုနိုင်ငံကြီးတွေကြားတဲ့ကပြိုင်ဆိုင်မှုတစ်ခုပဲဖြစ်ပါတယ်။ကဲအခုဒီ UK talent visa အကြောင်းပြန်ပြောကြတာပေါ့။အဲ့ဒီ visa ရဲ့အဲ့ဒီ visa program နာမည်ကိုတော့အစိုးရနာမည်ပေးထားတာကတော့ high potential individual route ဖြစ်ပါတယ်။အဲ့ဒီထဲမှာဘာတွေပါမလဲဆိုလို့ရှိရင်ထိတ်တန့်တက္ကသိုလ်အခု50ကိုဒီအစိုးရနဲ့တရားဝင်ထုတ်ပြန်ထားပါတယ်တဲ့ဒီထိတ်တန်းတက်ကတော့အခု50ကနေပြီးတော့ bachelor တော့လကောင်း master တော့လကောင်း phd တော့လကောင်းပေါ့နော်ဒါရထားတယ်ဆိုလို့ရှိရင်ဒီအစီအစဉ်မှာအကျုံးဝင်ပါပြီကဲလို့ကိုက bachelor နဲ့ master ပြီးထားတယ်ဆိုလို့ရှိရင်နှစ်နှစ် work visa ရပါမယ်နှစ်နှစ် work visa ရပါမယ် job offer မလိုဘူးနော် job offer မလိုဘဲနဲ့ကိုတန်းပေးတဲ့ visa ဖြစ်တယ်နောက်တစ်ခုကဒီ phd တက်ထားရဆိုလို့ရှိရင်3နှစ် work visa ပေးမှာဖြစ်ပါတယ်အဲ့ဒီမှာအနည်းဆုံးဟိုကဒီအကြောင်းတွေမှာနှစ်နှစ်တက်ထားရမယ်လို့ပါတော့ရှိတာပေါ့နော်နောက်ပြီးတော့ကိုကဒီ fresh graduate ဖြစ်ရမယ်နော် fresh graduate ကျောင်းပြီးကစား9နှစ်အတွင်းဖြစ်ရမယ်ဒီ visa ပေါ့နော်ဒီ visa application ကိုစာပြီးတင်တဲ့အချိန်ကနေ9နှစ်အတွင်းမှာကျောင်းပြီးထားတာဖြစ်ရမယ်နောက်တစ်ခုကလောလောဆယ်မှာတော့ပေါ့နော်ဒီ visa အစီအစဉ်က uncap ဖြစ်ပါတယ် uncap ဆိုတာစိဟိုလူကြီးမတတ်မှတ်ထားဘူးပေါ့နော်ကြိုက်တလောက်ရှာလို့ရတယ်ဒီចောင်းနေရနေပြီကြိုက်တလောက်ចောင်းသားတွေဒီ graduate တွေပေါ့နော်ចောင်းပြီးသားတဲ့လူတွေရှောက်လို့ရတာဖြစ်ပါတယ်လောလောဆယ်လူကြီးကန့်တတ်ထားတာမရှိပါဘူးဒါပေမဲ့ပေါ့နော်လူဦးရေအဲဒီရှောက်လာတဲ့လူပေါ်မှာမူတည်ပြီးတော့လူကြီးကန့်တတ်တာမျိုးတွေအနာဂတ်မှာရှိလာနိုင်တယ်လို့တော့အစိုးရရဲ့တာဝန်ရှိတဲ့လူတွေကသတင်းမီဒီယာတွေကိုပြောထားတာရှိပါတယ်ဟုတ်ပြီဒီတက်ကူတွေကဘယ်နိုင်ငံတွေကလဲဆိုလို့ရှိရင်တော့ပထမဆုံးပြောရမယ်ဆိုရင် United States of America ပေါ့နော်အမေရိကန်အဖြစ်မယ်ပြီးလို့ရှိရင်ကနေဒါပါမယ်ပြီးရင်ဂျပန်ဂျာမနီဩစတြေးလျဟ
Hong Kong, China, Singapore, France, Sweden and Switzerland ပေါ့เนาะ Switzerland နိုင်ငံတွေပါမှာဖြစ်ပါတယ် American အကြောင်းတွေကိုကျွန်တော်တို့ကြည့်ကြတာပေါ့ American စုစုပေါင်းအကြောင်းအခု20ပါပါတယ်အဲ့ဒီမှာဘာအကြောင်းတွေပါလဲဆိုလို့ရှိရင် California Institute of Technology, Columbia University, Cornell University, Duke University and Harvard University ပြီးရင်ဒီ John Hopkins University MIT လို့ခေါ်တဲ့ပေါ့เนาะdi Massachusetts Institute of Technology ပါမယ်ပြီးရင် New York University Northwestern University Princeton University Stanford U of C လို့နာမည်ကြီးတဲ့ University of California University of Chicago University of Michigan University of Pennsylvania University of Washington နဲ့ Yale University ပဲဖြစ်ပါတယ်ဒါကတော့ American University ပေါ့နော်။နောက်ထပ်ဒီမြန်မာတွေနဲ့ပေါ့နော်ပို့ပြီးနှီးသက်တဲ့ကျောင်းတွေကဖြစ်တဲ့ Chinese University of Hong Kong တို့ University of Hong Kong, Tsinghua University, Peking University တို့တွေလည်းရှောက်လို့ရပါတယ်။ဒါကတော့ Hong Kong နဲ့ China ဖြစ်ပါတယ်။ဒါကတော့ဥရောပနိုင်ငံတွေကျောင်းတွေဖြစ်ပါတယ်။ဒါတော့နာမည်တွေမခေါ်တဲ့လို့ကျွန်တော်ကြော်ပါပါမယ်။အမှဆိုရှင် Switzerland က2ကျောင်းပါမယ်။ပြင်သစ်ကတကြောင်းပါမယ်ဂျာမနီကတကြောင်းပါမယ်ဆွီဒင်ကတကြောင်းပါမယ်ဒါကတော့ကျွန်တော်တို့ဒီကနေဒါကပေါ့နော်ကနေဒါအဓိကကျောင်းကြီး3ကျောင်းဖြစ်တဲ့ McGill University ရဲ့ UBC လို့နာမည်ကြီးတဲ့ University of British Columbia ရဲ့ U of T လို့နာမည်ကြီးတဲ့ University of Toronto ရဲ့ပေါ့နော်နောက်ပြီးတော့ကျွန်တော်တို့မြန်မာတွေနဲ့ပို့ပြီးနှီးဆက်တဲ့ကျောင်းတွေက Kyoto University Japan University of Tokyo ပါမယ်ပြီးရင်ဒါဆိုလို့ရှိရင်နိုင်ငံဆိုလို့ရှိရင်ဒါမြန်မာတော်တော်များများဆိုလို့ရှိရင်ပါเนาะအခုလွန်ခဲ့တဲ့၄-၅နှစ်ကကြောင်းပြီးထားရတယ်အများကြီးရှိမှာပါအဲ့တော့ဒီနိုင်ငံ NTU ပေါ့เนาะနိုင်ငံကနေပြီးတော့ကြောင်းပြီးထားရဆိုလို့ရှိရင်လည်း UK ဝတ်ပါမယ်ရှောက်လို့ရပါတယ်နောက်တစ်ခုက NUS NUS ပါမယ် Austria ဆိုလို့ရှိရင် University of Melbourne ပါမယ်ပေါ့เนาะဟုတ်ကဲ့ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့အသေးစိတ်ကိုသိချင်တယ်ဆိုလို့ရှိရင် UK government home office ဆိုပြီးတော့ Google မှာရှာကြည့်လိုက်ပါဒါမှမဟုတ်ရှင်လဲဒီ high potential individual group ဆိုတဲ့ပေါ့နော်ဟာကိုရှာကြည့်လိုက်ရင်တော့ဒီအစိုးရ website မှာတွေ့နိုင်ပါတယ် UK ကလည်းကနေဒါလိုပါပဲ immigration နဲ့ပတ်သက်ပြီးတော့တင်းကျပ်ပါတယ် immigration နဲ့ပတ်သက်ပြီးတော့အကြံဉာဏ်ပေးချင်တယ်ဆိုလို့ရှိရင်တရားဝင် license တွေပါရှိရပါတယ်သူစီမှာ license ဆောင်ပွဲတွေပါဖြေရပါတယ်license ဆောင်ပွဲတွေပါဖြည့်ပြီး license တွေပါရှိမှ immigration နဲ့ပတ်သက်ပြီးတော့အကြံဉာဏ်ပေးခွင့်ရှိတာပါကျွန်တော်ကတော့ immigration နဲ့ပတ်သက်တဲ့ information တသက်ပေးချင်တာဖြစ်ပါတယ်ဟုတ်ကဲ့အခုလိုနားထောင်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာကနေဒါနိုင်ငံအပါအဝင်ခြားနိုင်ငံရခြားကိုတောင်းရွှေ့ခြေချဖို့အတွက်စိတ်ဝင်စားတဲ့ immigration နဲ့ပတ်သက်တဲ့သတင်းတွေကိုသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube ဖြစ်တဲ့ Bamis Canadian by GFN YouTube page ကို subscribe လုပ်ထားပေးပါနော်အသစ်တင်တိုင်းသိအောင်လို့ခေါင်းလောင်းပုံစံ notification လေးယူထားပေးပါ